ကိုရောက်ကတော့ခေါင်းဆောင်မင်းသမီးမဖြစ်ပါဘူးအဲ့လိုမျိုးပေါ့နော်တချို့မင်းသမီးတွေကြာလဲဇညွန်ဆရာမတွေရှိတယ်လေကိုနဲ့ခင်နဲ့ဇညွန်ဆရာမတွေဆိုလို့ရှိရင်အဲ့လိုသူတို့တွေကတော့အကောင့်တဲဖို့တော့ရှိတယ်အပြင်ကမိမရှာတွေဘွားရဲ့အဲ့လိုမျိုးပေါ့နော်ဟိုအချစ်ဇလန်းလေးကိုပါတေချာတိတိကျကျလေးပေါ့နော်ရုပ်ရှင်ဆိုလဲရုပ်ရှင်ဇလန်းတူဆိုလဲဇလန်းတူငယ်ကျော်မင်းသမီးကဘာကျော်မင်းသမီးဖြစ်ချင်ကြတာလေဒါပေမဲ့ကိုတွေကမတက်တာတဲ့အစုံအာမတန်မန်ရှော့ပြီးတော့မိတ်ကပ်အာတစ်စ်ကိုခံယူလိုက်ရတာပေါ့တငယ်ချင်းကဒီတငယ်ချင်းတွေနဲ့ခင်တာသိရမလား6နှစ်9နှစ်လောက်ဖြစ်နေပြီလေအဲ့တော့သူတို့ဘာပဲလှုပ်လှုပ်ပေါ့နော်အဲ့လိုဆိုင်ဖွင့်ပွဲဆိုလည်းပဲဆိုင်ဖွင့်ပွဲတိုင်းကိုပဲအဲ့လိုနဲပါပါကိုလည်း arrangement လုပ်ရတာပေါ့ဝင်ပြီးတော့စီစဉ်ရတာပေါ့ကွယ်သိရမလားကိုတငယ်ချင်းတွေဆိုတော့အကုန်လုံးအဲ့လိုဟိုအဆဆရရအကြံဉာဏ်လည်းပေးဖြစ်ပါတယ်အဲပြီးတော့ဟိုပွဲတက်တာလည်းဒီနေ့ဒါပွဲဆိုတော့လည်းလှလှပပလေးဝင်ပြီးတော့ပွဲတက်တာပေါ့နော်ဟုတ်ဟုတ် recommend ပေးလဲပေါ့ဟုတ်ဘူးဘာဖြစ်စားဒီနဲ့ရွှေအတွက်ကိုကလေဟိုဘယ်လိုခေါ်မလဲ LGBT တွေကိုစားကိုကလေဟိုကျေးဇူးတင်တယ်ဘာဖြစ်စားသူတို့နှစ်ယောက်ကလေကျိုးလဲအလုပ်လဲစူးစားရတယ်ပေါ့နော်လုံနိုင်စွမ်းလဲရှိတယ်အဲပြီးရင်ဟိုဘယ်လိုခေါ်မလဲဟိုစိတ်ကူးစိတ်တန်းလေးတွေလည်းကောင်းတယ်အဲ့အတွက်ကိုသူတို့ကလည်းအောင်မြင်မှုကရေရှည်ရက်တည်လို့ရတာလေတချို့ဆိုတစ်နှစ်နှစ်နှစ်သုံးနှစ်လောက်ဆိုပြတ်သွားကြပြီသိရမလားအခုသူတို့ဆိုဘာပဲပြောဒီ fashion လောကမှာ update လဲဖြစ်တယ်ပြီးရင်စိုင်ကွဲတွေဆိုလည်းပဲအခုဒီကမုံပွင့်ပေါ့နော် Canon လေးကမုံပွင့်မှာ design ပြီးရင်ရတနာလမ်းမှာလည်းထပ်ပြီးတော့အသစ်ဖွင့်မှုရှိသေးတယ်အခု decoration တွေတောင်ပြင်နေပြီပေါ့နော်ပြီးရင် InnoCity မှာလည်း design အဲ့တော့ဘာပဲပြောဟို LGBT နှစ်ယောက်အနေနဲ့ပေါ့နော် LGBT နှစ်ယောက်ကဦးစီးပြီးတော့ဒီလို fashion ဆိုင်အကြီးကြီးကိုနိုင်ငံကျော်ဆိုင်ဖြစ်အောင်လို့ဦးစီးပြီးတော့ဆိုင်ကွဲတွေအဲ့လိုမျိုးအများကြီးဖွင့်နိုင်တဲ့အတွက်သူတို့နှစ်ယောက်အတွက်ကိုအရန်ခုံယူပါတယ်လို့ပြောချင်ပါတယ်ဟုတ်ကိုကတော့ makeup artist ပဲ design မဲ့မဲ့လုပ်မှာပါဘာဖြစ်လို့လဲဆိုတော့ကိုရီးယားကျတော့လည်းအခုကအဲဒီအချိန်ကပွင့်လင်းရသည်ဆိုတော့လည်းပဲလေအလူတွေမင်္ဂလာဆောင်တွေအဲ့လိုဇက်တိုက်လိန်တွေရတော့တခြားစီးပွားရေးတော့လုပ်ဖို့အစီအစဉ်တော့မရှိသေးပါဘူးဘာဖြစ်ဆိုတော့ကိုကလည်းပဲကိုကွဲမရှိတော့ပေါ့နော်အဲကိုပဲကိုတနိုင်တပိုင်းလုပ်နိုင်တဲ့ဒီ makeup စပင်အလုပ်ကိုပဲတစ်ဆိုင်မဲ့မဲ့လုပ်တာပေါ့နော်အခုကတော့ဆယ်စုနှစ်တခုတော့ကြော်ပါပြီဟုတ်ဟုတ်ဒီဥစ္စာတော့အဲ့လိုတချို့ရတော့လာခေါ်ပါတယ်အဲ့လိုအလင်းသိရင်တော့နည်းနည်းအဲကိုလည်းနည်းနည်းလေးဟိုပေါ့နော်တိတ်ပြီးတော့ကာအိမ်ဒရေမပြတ်ဖဲနဲ့အဲ့လိုမျိုးပေါ့နော် LGBT တွေကိုမှတ်လောင်မပြောင်းတဲ့ဇယုတ်မျိုးဆိုရင်တော့ကိုလည်းပဲတရုပ်ဆောင်မျိုးရှိပါတယ်တရုပ်ဆောင်လည်းဝါသနာပါပါတယ်အဆိုတော်လည်းဝါသနာပါပါတယ်ဘာဖြစ်လို့လဲဆိုတော့ကိုရီမိန်မရှာလေးဆိုတာဒီအဆိုတို့တရုပ်ဆောင်တို့ဟိုဒီမင်းသမီးဖြစ်စေလို့လေအစိုးရကမင်းသမီးဖြစ်စေတဲ့ဟာကိုမင်းသမီးမဖြစ်တော့ makeup ဆရာဖြစ်သွားတာအဲအဲ့လိုမျိုး makeup ဆရာတော်တော်များများရဲ့ goal ကကြတော့အဲ့လိုနိုင်ငံကျော်မင်းသမီးကဘာကျော်မင်းသမီးဖြစ်ချင်ကြတာလေဒါပေမဲ့ကိုတွေကမတက်တာတဲ့အစုံအာမတန်မန်ရှော့ပြီးတော့ makeup artist ကိုခံယူလိုက်ရတာပေါ့အဲ့လိုမျိုးဒါကတော့အခွင့်အရေးရရင်တော့ခုနကလူပြောသလိုပေါ့နော်အမတချို့လာကန်းလှန်းတဲ့အဲ့လိုရုပ်ရှင် producer အကူကြီးတွေလည်းရှိပါတယ်အဲ့ကြလို့ရှိရင်ကိုလည်းပဲလွက်ရရဲဆိုလို့ရှိရင်တော့နည်းနည်းလေးလုံးမှာပေါ့နော်အရင်ကြီးဟိုလိုမျိုးဟာတာမဆန်တဲ့ဟာမျိုးပေါ့အဲ့လိုမျိုးဆိုရင်တော့အဆင်ပြေတယ်ပေါ့ကွယ်သူကသူဇလန်းဆက်ကွက်လေးနဲ့ပေါ့အရင်ကြီးအဲ့လိုမျိုး LGBT တွေကိုဝုံးနေတဲ့အဲ့လိုမျိုးဟို character တွေ dialogue တွေအဲ့လိုမျိုးဆိုရင်တော့ကိုကရှာမယ်အဲ့လိုမျိုးဟုတ်ရှောင်ပြစ်တာကတော့အမှန်တကယ်တော့ကိုယ့်ရဲ့ဟိုသွားပြီးတော့ဟိုတရုပ်ဆောင်လိုက်တဲ့ကိုယ့်ရဲ့လောရက်တစ်ခုကြောင့် LGBT တရက်လုံးကိုအရှက်ရစေတဲ့အလုပ်မျိုးဆိုလို့ရှင်ကိုကရှောင်မယ်လေအဲ LGBT တွေကိုပညာပေးမယ်ဟာတာလေးလည်းပေးမယ်အဲအဲ့လိုမျိုးပေါ့နည်းနည်းလေးအလစ်တဲလောက်လေးပေါ့နော်ဟာတာကတော့အလစ်တဲလေးပါပြီးတော့ကျန်တာပညာပေးလေးတွေပါလေးတွေပါမယ်အဲ့လိုဇက်ရုပ်မျိုးတွေဆိုလို့ရှင်တော့ကိုကပို့ပြီးတော့အဆင်ပြေတာပေါ့နော်တချို့ကြတော့အစပြီးလာပြီးကန်လှန်နေဟာတခါလဲဟိုဒီ sexuality နဲ့ပတ်သက်တဲ့ဟာတွေအဲ့လိုမျိုးတွေသိရမလားဟိုမိမရှာဇက်ရုပ်ဆိုလို့ရှင်ကွာဟိုဇွဟာတာတွေလောက်တာကွာသိရမလားတချို့ကမိမရှာလို့မြင်လိုက်တာနဲ့ဟိုဟာတာလို့ပဲတန်းမြင်တာအဲ့လိုမျိုးကြရင်မနှောပြက်တယ်လေသိရမလားအဲ့လိုသူကနဲ့သူဟဲ့ဇလန်ဆက်ကွက်ကြောင့်ဖန်နီဖြစ်တယ်ဟာသားဖြစ်တယ်ဆိုတာလက်ခံလို့ရတယ်လေအဲ့လိုမျိုးပြောချင်တာပါဟုတ်ဟုတ်အဲ့ဒါတော့ကိုရဲ့အိုက်ခဲအိုက်ခါကြတော့လည်းပဲဟိုဟိုပြောချင်တာကတော့သူဘယ်လိုခေါ်မလဲပရိုဂျူဆာတွေကလည်းပဲသူတို့လည်းပဲဟိုဘယ်လိုခေါ်မလဲဟိုဟာသားကားဆိုလို့ရှိရင်လူကလူကြည့်များတယ်လေအဲ့တော့သူတို့လည်းပဲလူကြည့်များတဲ့ကားတွေရိုက်ခဲ့တဲ့သဘောပါပဲအဲ့လိုလိုပဲထင်ပါတယ်ဟိုလိုမျိုးတော့အပြစ်တော့မမြင်ပါဘူးဒါကသူခေတ္တကနဲ့ခေစားခဲ့တဲ့ဟာသားကားတွေဆိုတော့လည်းမင်းပြရှာဇက်ရုပ်တွေကိုတော့အပြစ်တော့မပြောချင်ပါဘူးဒါသူတို့စီးပွားရေးလေနော်ကိုကဘယ်လိုကာရက်တာမျိုးလဲဆိုတော့အဲ့လိုမျိုးပေါ့နော်ဟိုတကက် LGBT အစ်စ်တွေရဲ့ဟိုတီတီတန်တန်လေးပေါ့နော်ဟိုဖန်နီလည်းပါမယ်ကွာဒရမာလေးလည်းပါမယ်ဟဲ့အဲ့လိုမျိုးလေးဆိုလို့ရှိရင်တော့ဟိုဘယ်လိုခေါ်မလဲအပြင်ကမိမရှာတွေဘွားရဲ့အဲ့လိုမျိုးပေါ့နော်ဟိုအချစ်ဇလန်းလေးကိုပါတေချာတိတိကျကျလေးပေါ့နော်ရုပ်ရှင်ဆိုလဲရုပ်ရှင်ဇလန်းတူဆိုလဲဇလန်းတူဇလန်းတွဲဆိုလဲဇလန်းတွဲတကယ်အပြင်မှာလှုပ်ရှားသွားလာနေတဲ့ LGBT တွေရဲ့အချစ်ဇလန်းလေးတွေကိုတိတိကျကျအဲ့လိုမျိုးဒရမာလေးတွေရောဟာတာလေးတွေရောရာတာမျိုးစုံအဲ့လိုမျိုးဟိုအကောင့်ထဲပေါ်ပေးနိုင်တဲ့ဇလန်းတွဲမျိုးဆိုရင်တော့ကိုကအဲ့လိုမျိုးတရုပ်ဆောင်ကျင်တယ်တတောင်းတနေရာပေါ့နော်
ကိုယုတ်ကတော့ခေါင်းဆောင်မင်းသမီးမဖြစ်ပါဘူးအဲ့လိုမျိုးပေါ့နော်တချို့မင်းသမီးတွေကြာလဲဇညွန်ဆရာမတွေရှိတယ်လေကိုနဲ့ခင်နဲ့ဇညွန်ဆရာမတွေဆိုလို့ရှိရင်အဲ့လိုသူတို့တွေကတော့အကောင့်ထဲပို့တော့ရှိတယ်သူတို့လည်းအခုရေးတော့ရေးနေတယ်မင်းသမီးကတော့ဘာလို့ဖြစ်မလဲတော့မသိဘူးအဲ့ LGBT ဇလန်းဟိုကွာတိတိကျကျလုံးဝအဲ့လိုဟိုထိုင်းတို့တကယ် BNN တို့က LGBT တွေရိုက်တယ်လို့မျိုးအဲ့လိုတိတိကျကျဇလန်းတွဲဖြစ်မလားရုပ်ရှင်ကားကြီးဖြစ်မလားမသိဘူးအဲ့လို Fanny တွေအရန်မပါပဲနဲ့လုံးဝ drama ကွာအဲ့လို LGBT မင်းသမီးချော့ချော့လှလှလေးတယောက်နဲ့အဲ့လိုမျိုးရိုက်ဖို့အတွက်ကိုသူတို့ရေးနေတယ်ဇညွန်ရေးနေတယ်